တရုတ်ပြည်ရဲ့ဝယ်လိုအားရာခိုင်နှုန်း80အထိရှိနေတဲ့ထောပတ်ပဲမှာမန္တလေးပဲစီးကွက်မှာအမြင့်ဆုံးဈေးနဲ့အယောင်းသွက်နေပြီးပစ္စည်းလက်ချံနေတာကြောင့်တောင်သူများစိုက်ပျိုးချိန်မျိုးပဲကိုဈေးနှုန်းအမြင့်နဲ့ဝယ်ယူရနိုင်တယ်လို့မန္တလေးမြို့ပဲကုန်တယ်များထံမှသိရပါဗျ။ထောပတ်ပဲကိုရခိုင်နှစ်တွေကဂျပန်နဲ့ EU နိုင်ငံတွေကအဓိကဝယ်ယူနေပြီးလွန်ခဲ့တဲ့၄နှစ်တွေကစပြီးတရုတ်နိုင်ငံကအဓိကဝယ်ယူမှုများရှိလာတဲ့အတွက်ရောင်းလိုအားနဲ့ဝယ်လိုအားမမျှတဲ့အပြင်စိုက်ပျိုးထွက်ရှိချိန်ကုန်ဆုံးနေပြီဖြစ်တဲ့အတွက်ကုန်ပစ္စည်းပြတ်လတ်မှုနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။ထိတ်ဆုံးစေဖြစ်နေတယ်ဒီရာသီနဲ့မျိုးနဲ့မှာဒီဇူလိုင်လဒီလေလောက်ဇူလိုင်လတတ်ဝိပေါ်လေတတိယဘက်လောက်မှာဒီလိုမျိုးတက်တာလဲကျွန်တော်တို့ဒီချင်းတစ်ခါမှမကြုံဘူး။ဘာဖြစ်လို့တက်လာသလဲဆိုရင်ဒါပဲထွက်ကတော့ဘယ်လောက်ကြီးလျော့လာလဲမဟုတ်ဘူး။ပုံမှန်လောက်ထွက်တယ်။ကျွန်တော်ပဲထွက်တယ်ဒီ2018 February လောက်ကနေရဝယ်အားဒီနေ့ကဝယ်အားတန်တော့ကြောက်အလုံးဝရင်နဲ့ဝဲလာလိုက်တာဟုတ်အခုအချိန်ထိဝဲအားအနေနဲ့မလျော့သေးဘူးဒီထောက်ဘေးကခါတိုင်းနှစ်တည်မှာကျွန်တော်တို့ဂျပန်ကဝဲတယ်ဒါဟို EU နိုင်ငံတွေကလည်းဝဲယူမှုတွေရှိတယ်ဒါပေမဲ့ဒီဘက်နှစ်တည်မှာရောက်တဲ့ခါမှာဆိုလို့ရှိရင်ဒီနိုင်ငံนี่အပြင်ကျွန်တော်တို့တရုတ်ပြည်ရဲ့ဝဲလူအားယာနုံကျွန်တော်ခမန်းနေဒီရာနှုန်း80လောက်ကတရုတ်ပြည်ကဝယ်ယူမှုကြီးရှိတယ်။အတရုတ်ဝယ်လူမှုကလည်းဒါများပြားနေတဲ့အတွက်ကြောင့်နှစ်ဆထွက်ပါပြီဆိုရင်ရသလောက်ကြီး quality လည်းမြင့်မယ်ဒီကျွန်တော်တို့ဟိုအရွယ် site ကြီးပေါ်လေ site ကြီးဆိုရင်ဒီလိုရသလောက်ပိတ်သိမ်းဖြစ်တယ်။တောင်သူတွေဒီသတင်းကျို့လာပြည်ကျော်တစောင်းမုံလာစမ်းဒီစိုက်ချင်းမျိုးချင်းများဒီလိုများတက်နေဒီမျိုးအနေနဲ့ပြန်ဝယ်ရတဲ့အခါအခက်အခဲဖြစ်မှာတော့တောင်သူတွေအတွက်ကျွန်တော်နည်းနည်းစိုးရိမ်မိတယ်ပေါ့သူကလည်းတနစ်ကိုတစ်ချိန်မှာစိုက်တဲ့တိနံကလဘဲတို့ဘယ်စိန်ကုန်တို့တနစ်မှာသူကတစ်ချိန်ပဲထွက်တာဘယ်ဒီစိန်တို့ပြောင်းလို့စပါးလို့ကျွန်တော်တို့ဒီထက်အနေနဲ့စိုက်ပျိုးလို့မရဘူးထောက်ပံ့ပေးရ။ဒါကြောင့်မလို့ထွက်ဖို့အချိန်လဲတော်တော်လိုသေးတယ်။2019 ဇန်နဝါရီ February လောက်မှဒီထောက်ပံ့ပေးရအတစ်ဆိုလို့ထွက်လာ။ထွက်ဖို့အချိန်ကလည်းတော်တော်ကိုကြံပြီးတော့ဈေးခွက်အရာသဘောပြောရရင်တော့တို့ဆက်တက်စရာအကြောင်းအေကံမို့ချ။ဒီစီးကလည်းနင်းနေပြီပြက်နေတယ်။မန္တလေးပဲစီးကွက်မှာထောပတ်ပဲဟာပေါ်ဦးပေါ်ပြား February လက3တင်းဝင်တအိတ်ကိုငွေချက်3000သာရှိခဲ့ရာမှာဝယ်လိုအားမြင့်တက်လာမှုကြောင့်လက်ရှိဇူလိုင်လ26ရက်နေ့မှာ3တင်းဝင်တအိတ်ကိုငွေချက် 35,300 အထိစံချိန်တင်ရောက်ရှိနေကြောင်းသိရပါဗျ။ယခင်2012နဲ့2013ခုနှစ်များကထောပတ်ပဲဟာ3တင်းဝင်တအိတ်ကိုငွေချက် 3,000 သာရှိခဲ့ပြီး2018ခုနှစ်မှာ6000ဈေးနဲ့ပြန်လည်အစပြုခဲ့ရာမှာငွေချက် 13,500 အထိသာရောက်ရှိခဲ့တာဖြစ်ပါတယ်။